မင်္ဂလာပါရှင်ဧပြီလ19ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ကျွန်တော်နေမုံကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောအရှေ့တောင်ပိုင်းတို့မှာတိမ်သည့်တဲ့ဖြစ်ထွန်းနေပါတယ်ကျန်မင်္ဂလာပင်လယ်ရောမှာတော့တိမ်နေငယ်ဖြစ်ထွန်းနေအောင်တွေးရပါတယ်မြန်မာပင်လယ်ပြင်ခံမဲ့ချက်ကတော့မြန်မာကန်ရရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်မှာလိုင်းနေငယ်နဲ့လိုင်းသင်းတဲ့ရှိနေပါတယ်လိုင်းမြင့်နေရာတော့၄ပြန်လေး၆ပြန်လောက်ထိမြင့်တက်နိုင်ပါတယ်ရှင်မိုးရွာသွန်းနိုင်မှုခံမဲ့ချက်တွေကတော့စကိုင်းတိုင်းထပ်ပိုင်းတနင်္သာရီတိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထချုံဝနိုင်ပါတယ်ကျန်ပြည်နယ်နဲ့တနင်္သာရီတော့တည့်သည့်တဲ့ဖြစ်ထောင်းနိုင်တယ်လို့ခံမဲ့ထားပါတယ်ရှင်နေပူချိန်ခံမဲ့ချက်တွေကတော့အမြင့်ဆုံးပူချိန်နေနဲ့မကွေးတိုင်းနဲ့ဗန်လေးတိုင်းတို့မှာ 38 ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ဘီနယ်တိုင်းလိုင်းမြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။